Manchester United Atengo where you bo Smino Sanimango down so like day. Nama Brother to yet in a bowing a tiny pinyadin we go then sabi to mamo. Video lego sound tissue be tabashe. ပြည်သက်ကြီးရှင်တေဥဆောင်စမိုင်းနိုစနီမောင်နှံကတော့ရခုနှစ်ပိုင်းမှာမှာသူတို့ရဲ့ချမ်းသာကြွယ်ဝမှုတွေကိုမကြာခဏထုတ်ဖော်ပြသနေတာကြောင့်မြန်မာပြည်သက်တွေအံ့ဩရတဲ့အခြေဖြစ်ခဲ့တာပဲဖြစ်ပါတယ်ပြီးခဲ့တဲ့လပိုင်းတုန်းကလည်းတေဥဆောင်စမိုင်းနိုမိသားစုကအမေရိကန်နိုင်ငံမှာဒေါ်လာ16.3ခုနှစ်တန်းနဲ့အင်ဂျီကိုဝယ်ယူခဲ့တာကြောင့်ပြည်သက်တွေကအံ့ဩခဲ့ရတာလည်းဖြစ်ပါတယ
Lotadalo, Pire Male, Hoterine Minima Cadre Punitara Pipare. Dinilimaro, Theo Sans Manga, Ero, Manuga Jano Masu, Sude Postacugo, Della Kerabe Pipare. လကောင်းပိုးစီအောင်မာရောမန်ယူအသင်းကိုဝယ်ယူဖို့အတွက်စမိုင်းနိုးဇနီမောင်နှံကိုမြန်မာပြည်သက်တွေကတောင်းဆိုခဲ့ကြတာဖြစ်ပါတယ်လက်ရှိမှာတော့မန်ချက်စတာယူနိုက်တက်အသင်းကိုကလေးစားမိသားစုကလုံးဆောင်ရောက်ချတော်မယ်လို့စကိုင်းနျူးသတင်းစာကဖော်ပြထားတာလည်းဖြစ်ပါတယ်မြန်မာပြည်သက်တွေရဲ့တောင်းဆိုမှုတသက်ဖြစ်ပေမဲ့စမိုင်းနိုးဇနီမောင်နှံဘက်ကတော့တစုံတရာတုံ့ပြန်ထားခြင်းမရှိသေးတာလည်းတွေ့ရပါတယ
Shibi. When you bullet lemonade to the yaw up here, pray that you go to do sound like Jabe Pipari. Pray that the emmy a yayo. Smino Sani Maunanga. Menu a thing go to give away you thumb la sura. We bet a champion Sakali, your Jabe Kabaon Shay. ကုသလတင်ဆက်ပေးသောမေတရင်ကြောင့်ရလေးကတော့တရုတ်ဆောင်ကိုမင်းဦးနဲ့တရင်ရေးချတဲ့အပေါ်ပြန်လည်ဖြည့်ရှင်းလာခဲ့တယ်။တရုတ်ဆောင်တထမိုးရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။တရုတ်ဆောင်တထမိုးကတော့ချစ်စရာကောင်းတဲ့သူမရဲ့အမူအရာလေးတွေနဲ့အတူပရိသတ်တွေကိုဖန်ဆာထားပြီးစကားတွေမှာကောင်းဆုံးတရုတ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ပရိသတ်တွေရဲ့စခင်အားပေးမှုကိုတခဲနဲ့
ပြောင်းလဲပြီးတဲ့အခါမှာအခုလိုပြန်လဲဖြည့်ရှင်းလာခဲ့တာပဲဖြစ်ပါတယ်။တယောက်ဆောင်တတမိုးကပေးရှိတွေကကောင်းစင်မျိုးစုံနဲ့ယူရေးကြတော့ပြည်သက်တွေအထင်မှားကြတယ်။တမျိုးထင်ကြတယ်ပေါ့။အဲ့လိုတွေမရေးသင့်ဘူးထင်တယ်။အဲ့လိုဘာမဟုတ်တဲ့ကိစ္စတွေတည်လေးတွေကိုတော့မဖြည့်ရှင်းချင်ဘူးပေါ့။ပြီးခဲ့တာတွေကလည်းပြီးခဲ့ပါပြီ။ အခုကကိုဘွားနဲ့ကိုရီဖြစ်နေကြပြီဆိုတော့လေဆိုပြီးပြောပြလာခဲ့တာပဲဖြစ်ပါတယ်။တယောက်ဆောင်မင်းဦးနဲ့တယောက်ဆောင်တထမိုးဦးတို့ကတော့တချိန်လုံးကတာမန်ထပ်ပေါ်တဲ့ပတ်သက်မှုတွေရှိခဲ့ကြတာကိုပြည်သက်တွေအားလုံးကသိထားပေးတာဖြစ်တဲ့အပေါ်တချို့သောပေးရှိကတယောက်ဆောင်မင်းဦးနဲ့တထမိုးဦးတို့ကိုအထင်မှားစေနိုင်လို့တဲ့ခေါင်းစဉ်မျိုးတွေနဲ့အမျိုးမျိုးပြောဆိုနေခဲ့ကြတာကြောင့်တထမိုးဦးကအ
ဒီနေ့ဒါရှိနေခဲ့ကြတဲ့ထထမိုးတို့နှစ်ဦးအပေါ်မှာအထင်မြင်မလွဲမှားကြပါနဲ့လို့ပြောလိုက်ပါစေရှင် ခုဆက်လက်တင်ဆက်ပေးသွားမှာကတော့တငယ်ချင်းပိုးကြပြုခင်တဲ့အတူအစီအစဉ်တစ်ခုအတွက်ရိုက်ကူးရေးလုပ်ခဲ့တဲ့အမတ်တရားပုံရိပ်တွေကိုပရိသတ်တွေကိုမျှဝေပေးလာခဲ့တဲ့မိမိကိုကိုရဲ့အကြောင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်။တေယုဆောင်မိမိကိုကတော့ပြားရီအိုင်းမြိုင်းအစရှိတဲ့ဇလန်တွဲတွေရိုက်ကူးရင်နာမည်ကျော်လာခဲ့တဲ့မင်းသမီးတစ်လက်ဖြစ်ပါတယ်။အမတ်ဒီ 4ဒီဟောက်ဆောင်တယောက်ဖြစ်တဲ့မိမိကိုကိုဟာသူမရဲ့ကုမ္ပဏီကလုပ်ဖို့ကင်ဖက်တွေနဲ့လဲမောင်နှမတွေလိုတငယ်ချင်းတွေလိုယင်းဒီတဲ့ဆက်ဆံရေးရှိတာပဲဖြစ်ပါတယ်။ဒီနေ့ဒီမှာတော့မိမိကိုကသူမရဲ့တငယ်ချင်းတယောက်ဆောင်ပိုးကြပြုခင်တဲ့အမတ်တရားပုံလေးတွေကိုမျှဝေပေးလာခဲ့တာပါ။မိမိကိုကိုနဲ့ပိုးကြပြုခင်တို့ကအမတ်တရားဖို့ရုပ်တန်လိုက်အတွက်ရိုက်ကူးရေးတစ်ခုကိုအတူတူရိုက်
ဒီနေ့ကတော့ဒီကနေ့ဒီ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 န
Mimikukune posa view kinugaro. Pesi center yakuye loka in ketare sura. Play that dressy piopia tatem machi de babu. Play that delay. Thronia go silly. Throw ye a season lego tolem jatane at sema. Tissue api tabao shay. ပြည်သူများလုံးမင်္ဂလာပါရှင်အခုတင်ဆက်ပေးသွားမယ့်နှုပညာသတင်းအကြောင်းအရာလေးကတော့ထောင်ထဲမှာနာကျင်ခန်းစားကြရတဲ့အကြောင်းအရာတွေကိုဝန်ထဲစွာရင်ဖွင့်လာခဲ့တယ်အဆိုတော့ပူပူရဲ့သတင်းအပါအဝင်တခြားစိတ်ဝင်စားပွဲရာနှုပညာသတင်းအကြောင်းအရာလေးတွေကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်ပြည်သူတွေစိတ်နှစ်သက်မဲ့နှုပညာသတင်းလေးတွေကိုစူးစီးတင်ဆက်ပေးထားတာမို့ဗီဒီယိုလေးကိုအဆုံးထိကြည့်
ပြောင်းလဲပို့ပို့ကတော့နေဦးတော်လိုင်းရင်မှာသူမရဲ့ခန်းစားချက်နဲ့ရည်တည်ချက်တွေကိုရှယ်ဝန်စွာပြသခဲ့တာကြောင့်စစ်ကောင်စီရဲ့ဖန်ဆီးခံအကျဉ်းချခံခဲ့ရတာဖြစ်ပါတယ်။တနေ့ကြောကြတဲ့အချိန်ပြည်သက်တွေနဲ့အဆက်အသွယ်ပြတ်တောက်သွားခဲ့တဲ့ပို့ပို့ဟာပြီးခဲ့တဲ့ရက်ပိုင်းကတော့လူငယ်ချမ်းသာခွင့်နဲ့ပြန်လည်လွတ်မြောက်လာခဲ့ပြီပဲဖြစ်ပါတယ်။မိမသားတယောက်အနေနဲ့နေ့ရ
ဒီနေ့မှာဆိုရင်လေပူပူကသူမရဲ့ခံစားချက်တွေနဲ့ပတ်သက်ပြီးအလိုလိုဝမ်းနေတယ်ငိုမိတယ်ဆိုပြီးသူမရဲ့စိတ်ခံစားချက်တချို့ကိုပြောပြလာခဲ့တာပါပူပူကတော့အိမ်ပြန်ရောက်လာခဲ့ပေမဲ့လေစိတ်တန်ရာတွေကြောင့်အလိုလိုဝမ်းနေရင်ငိုပဲငိုမိတယ်လို့ယင်ဖွင့်လာတာဖြစ်ပါတယ်ပူပူတယောက်စိတ်ရောလူပါအမြဲဆုံးစမ်းပါပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်ရှင်